တော်လာစီရနီးမှန်လမ်းမှန်တက်နေတာမဟုတ်ဘူးเนาะဗဇက်ထဲကရှိတဲ့အဒီစီဝါရီသမားတွေကစားအကွက်ထဲမှာပဲဒေါ်လာစီရရှိနေတာเนาะအဲ့တော့နီးလမ်းမှန်ဆိုတာဒေါ်လာစီရတက်နေတာမဟုတ်ပါစစ်အစိုးရမကောင်းတဲ့အတွက်ကြောင့်မဟုတ်အုပ်ချုပ်တဲ့ကောင်တွေမကောင်းတဲ့အတွက်ကြောင့်မဟုတ်ဒီလိုမျိုးတွေဖြစ်နေရတာเนาะဒီလိုမျိုးတွေဖြစ်နေရအဲ့တော့ရောင်ဝါးဝါးတွေမလုံကြနဲ့เนาะအခုချိန်မှာရောင်ဝါးဝါးတွေမလုံကြနဲ့ပော့ပော့တင်တန်မတွေးကြနဲ့ line ပေါ်မှာပဲသူများတွေကိုဝင်ဆဲနေဖို့မစင်စားကြနဲ့ကိုမိသားစုကိုဒီအချိန်မှာဘလောက်ထိတောက်ခံနိုင်မလဲဘလို့ရှင်သန်ရက်တည်ရမလဲဆိုတာကိုစဉ်းစားစီခြင်းနဲ့အဲ့ဒါကိုဒီကောင်လေးကမသိသူတို့အဖေနဲ့တယုံနဲ့အစ်စ်ပြောတာစကားလေးတောင်ပြောင်းပြောနေလူဆိုတာရက်တည်ချက်ခိုင်မှန်ရတယ်အဲ့ဒီကဘောမတွေကိုပြောမယ်မင်းတို့မြင်တဲ့ဟာကိုမင်းတို့ပြောရတဲ့ဒီမိုကရေစီမင်းတို့မှအခုထိမရသေးဘူးတိတ်အောက်တန်းချတယ်ထားလိုက်တော့အဲ့ဒီအနေထားမှာစစ်တပ်ကတကယ်တိုက်နေတဲ့လူတွေကိုယ်တိုင်ကယုံကြည်မှုလျော့လာတယ်အခုတယုံနဲ့တွေ့တယ်မင်းအောင်နိုင်ကမသိရင်အာအစင်ပြေသွားတဲ့ပုံစံဒါပေမဲ့တကယ်တကယ်ကတိုက်နေတဲ့ဒီစစ်တပ်တွေဒီစစ်ပိုလ်ချုပ်တွေကသူတို့တွေကြဆုံးနေကြတယ်เนาะအဲအဲ့ဒါကိုအခုဇော်ဖုံးကြီးကဘာပြောလဲဆိုပြောင်းလဲခြင်းတန်ပါပြီတဲ့ဟမ်တိုင်းပြည်ချုပ်မွဲပြာမွဲပြာမှပဲဒီစကားထပြောတာငကိုလေးကစာတက်တင်တာကြာပြီကိုစပြီးတော့သိမ့်ပြီဆိုကြတဲ့ကကျမတို့ရဲ့ဗမာပြည်ကအနီရောင်အဆင့်ဖြစ်နေပါပြီလို့နိုင်ငံအသီးသီးကဖလက်ပြခဲ့စဉ်ကာလကဟာအဘမန်းနေအမလီအဘမအဘဖြစ်နေတာသောဘုန်းကြီးခမရဗဇက်ကလေပစိုးဝစ်တာဟုတ်ကောဟုတ်ရဲ့လားထမိန်ဝစ်ထားတဲ့မိန်းမလောက်တော့မှခမရမပြတ်သားအောင်တော့အခုဆိုရင်ကျွန်တော်တက်တော့ကဆောင်းကြီးတို့အမေရိကန်ကပြည်သူတွေတော့မှပါတယ်လေအားကြနေရွှေဈေးက390ဒေါ်လာဈေးက6000နော်ချက်တင်ထားစရာကြီးနော်ညီမပြီးအချိန်နဲ့တော်တော်လေးကိုစိုးရနေပြီပေါ့နော်ဆိုတော့ဒေါ်လာဈေး1000ထိဖြစ်လာနိုင်လားဆိုရင်မိငုံနေလဲထုတ်နေကြဒါတွေ့ရတယ်ပေါ့နော်ဆိုတော့ဒေါ်လာဈေးတာ1000ဖြစ်သွားပြီဆိုလို့ရှင်တော့တွားပြီပေါ့နော်တွားပြီဘာမှဖတ်ဆယ်လို့မရတော့နော်အဲ့တော့ဒေါ်လာဈေးတွေဘာကြောင့်တက်ရတာလဲဆိုလို့ရှင်ဒေါ်လာရှားနေလို့နိုင်ငံအသွင်းထဲမှာဒေါ်လာရှားနေလို့တက်တာเนาะဒေါ်လာရှားနေတာဖြစ်တဲ့အတွက်သူတို့ရဲ့ဒီစီးပွားရေးသမားတွေရဲ့ဘဇက်ထဲမှာပဲဒီဒေါ်လာဈေးရရှိတယ်သူတို့တက်ချင်တယ်လို့တက်လို့ရတဲ့အနေထားမျိုးဖြစ်နေเนาะအဲ့တော့ဒေါ်လာဈေးတွေတက်တယ်ဆိုတာဒေါ်လာပြက်လက်တဲ့ပြဿနာတွေကြုံနေရလို့ဒါဒေါ်လာဈေးတွေတက်တာအဲ့တော့ဒီအချိန်မှာဘန်တွေကလည်းဒေါ်လာကိုမယောင်းရဲပါเนาะအနေထားကတော့အဲ့လိုဖြစ်နေတယ်ရှင်เนาะအဲ့တော့ကျမတို့ဒီဇင်ဘာဝေနိုင်ငံလိုဖြစ်တော့မလားလို့စိုးရင်ရတဲ့အနေထားပေါ့နော်ဇင်ဘာဝေနိုင်ငံဆိုလို့ရှိရင်စံတအိတ်ဝယ်ဖို့အတွက်ပတ်စံတွေငွေတုပ်ကြီးတွေလှဲကြီးနဲ့တိုက်ထုတ်ရတဲ့အနေထားပေါ့နော်စံတအိတ်ကိုလှဲတစည်းပေါ့နော်ငွေလှဲတစည်းဒီလိုအနေထားကိုမြန်ဖြစ်လာမလားလို့စိုးရင်ရတဲ့စိုးရင်ရတော့မယ့်အခြေအနေကိုရောက်နေပြီနော်အခုအခြေအနေကနော်အဲ့တော့ဒေါ်လာဈေးကနီးမှန်လမ်းမှန်တက်နေတာမဟုတ်ဘူးနော်ဘဇက်ထဲကရှိတဲ့ဒီစီးပွားရေးသမားတွေကစားအကွက်ထဲမှာပဲဒေါ်လာဈေးကရှိနေတာเนาะအဲ့တော့နီးလမ်းမှန်ဆိုတာဒေါ်လာဈေးကတက်နေတာမဟုတ်ပါဘူးအဲ့တော့ဒီချိန်မှာပြည်သူတွေကဘာကိုသတိထားရမလဲဆိုလို့ရှိရင်လက်ရှိဒေါ်လာဈေးတက်နေတာဖြစ်တဲ့အတွက်เนาะကုန်ပစ္စည်းတွေဒါကုန်ပစ္စည်းပြက်လက်မှုတွေပြည်တွင်းထဲမှာကုန်ပစ္စည်းဆိုတာပြည်ပအနေဝင်တာတွေများတာပေါ့เนาะစားစရာတွေကုန်ကြောက်တွေเนาะအဲ့တော့ကုန်ပစ္စည်းပြက်လက်မှုတွေကြုံရနိုင်တယ်မကြခင်မှာကြုံရနိုင်တယ်เนาะမကြခင်မှာကြုံရနိုင်ဒီကြားထဲမှာကျမတို့ကမျှော်လင့်ရမှာက response တစ်ခုခုရဖို့ ਨੇ အပြောင်းလဲတစ်ခုခုဖြစ်လာဖို့ဒါကိုတော့ကျမတို့မြင်မြင်လေးမျှော်လင့်လို့ရတာပေါ့เนาะဒီလိုကမဟုတ်ဘူးဆိုလို့ရှင်တော့တပီသူတွေအနေနဲ့လုံးဝအောင်မမျက်ဖြူဆိုင်ရမယ့်အနေထားကိုရောက်လာပြီဖြစ်တယ်ပေါ့เนาะအဲ့တော့ဟိုဒီအချိန်မှာเนาะကုန်ပစ္စည်းပြက်လက်မှုတွေဖြစ်လာနိုင်တာဖြစ်တဲ့အတွက်ကျမတို့ဒီဒေါ်လာသုံးလို့မရတော့တဲ့အတွက်ပေါ့ရှင်เนาะဒေါ်လာမရှိတော့တဲ့အတွက်ပြည်ပပစ္စည်းတွေမဝင်တော့ဘူးပေါ့ရှင်အဲ့တော့မြန်မာငွေဈေးကမြန်မာပြည်ထဲမှာပဲဖောင်းပွားနေတော့မယ်အနေထားဘယ်နိုင်ငံမှာမှအသုံးပြုလို့မရဘယ်နိုင်ဘယ်လိုပြောမလဲဘယ်နိုင်ငံကငွေကိုမှဝယ်လို့မရတော့တဲ့အနေထားမျိုးလဲလို့မရတော့တဲ့အနေထားမျိုးဖြစ်လာနိုင်တယ်เนาะဖြစ်လာနိုင်တယ်
Hello, cemaruwa. Aku cima, bidu dia udah hi pergi na, aku sih. Anak balai soi, aku cima. Kala, aku mimi lawe ma, si thare, ini, kani, no suiri, suiri kau ni soi, cuma nyawa mana, no? Enziri, kaniziri, kau ni soi, cuma nyawa mana? Pemain, tengah ya lau jare, kala, aku zesi de, kanda kah, aku cima, tengah ngaya le, pilih nane. Tapi mengah, wayrongah roti lau. Aku biasa orang ngah mihai mih dek suwi, tong mihau mihu, review apa lagi, no? Papi lu leh solusi, mihang uitam bu masih lorak kaca solusi, cuma lu, eri ko jauh na lu jahre pasane, ko biasa welu mihalari, pelanai, no? Aro dah tu, yeji bar, dah ayah yeji bar, aro lesi mimi lawe ma, kuce ma roji mihang tanai ganu aro doka yang jahre, amma me sawu niyo, papa ka siwa yo, papa ka doka yang ni jahre, amma me. Tapi mac, tu kan yau deh, ngaruh luat deh, so bisi lari. Cuma yang yang bu, dah cuma dua tiga biji pun pakai, no? Untuk tu kan cuma biasa na, balai solusian. Si biar deh biar na, no? Cuma biru ni mac, si biar la deh biar na. Tapi si dua ni jahre video panie ni apa, no? Si biar deh biar na, si lama, di tak boleh lama, si lama lama, di tak boleh lama, soal lama lama, si deh dua. Cuma lu luar sah tu ni. Siri, ajaori, hala, wasiru, jasiru, anu new siri ni, jawiru, shop, dah, lola nainya, ni ramu, siwa dia ujau lama bosen, no, siwa dia ujau lama nainya, ni ramu ni, pi nainya, elo, aku lejar mah online mah dua ni ada si, wasiru, dah ka, bah jojojo luyarre, jenar si mah pernah buaya barre, so biru, di dah ka wasiru, teruk aku lain le wasiru lu biaya umarre, no, tapi duga, lagi ni ramah. Oh, apa belum yang macam macam siro, apa macam siro ni dua, macam si dah sahur ni dua, lom ni bongyar. Di ni cha ayam suai ni ada, cuma ru di. Hari sahdo mewah biru di yoga, bayar mihai jangan ni, no? Ada keliru le sahmi me, tapi dah zulung sahmi me, hari cha si sahwa mihare kahjalo si, so ru di kencari pinai ni, no? Atau si pownari pinai ni, di lupa tanari mihai cuyan ni, no? Ni mah biar le. Perumah mah dijah mah ini betul lucian. Perumah mah, ha, kebawa mah, abah zoom mah masih ke, ho, abah zoom mah masih ni ke lah. Kena zoom ya, mian zoom kita ni ngan. No, cuma lu ni ngan, lu pilih ni. Hari ya, eh lu mahu sesuaya makau ni terjemah, oh cakap dia kau ni, makau ni terjemah, di lu mahu dia pilih ni ada. No, di lu mahu dia pilih ni ada. Eh lo, jauh awal ni melu jangan, no, aku cuma, jauh awal ni melu jangan, popo tenten, madu jangan, lain boh mah, tu mian dia. Wenseni bu masih saja ne, ko mita su, ko di cima belau ti tau kanai mle belu sienda jadi amle surau, sena saja ne. Cuma lo di netai ma, kenai, cuma lo si ne, si ma pa abe celu cecalu jare, asal sari usabi saja ne. Cuma ini le ni jodoh si, jilung biok bosi, no jilung biok sura, tak si ma pa abe ne hingju pungzamiu, ah yesus sari pungzamiu, eri lumiu. Tak rakan ni hingga dalam lumiu aja, no tanya na tu doh memang sih ni ni lebih thera. Tapi ini lumiu tanya na hingga lumiu cuma ru pido lulu deh, cahsa cahaya, bojo simpi melu cuma thene. Tapi lu lo si piade piatna, pono. Tapi kanaku malah si dia karo lu ada beli. Tapi si dia lu ada solusian lebe, cuma ru wah ini lu si lu, weh sama sa. Tiga lu si piade doain jora, no. Sebab la tuah ni tak jauh tuah bismillah, kita sama sahaja. Cuma ruah ondi itu salu ya bay. Tapi lu leh suruh tahun ni mah, tahun jangan ni le tahun dah ni. Nasi lamia, si mian leka, kanaku mah si dek kan cawul leka. Yoga dia, biarlah bo yoga le kanari biarlah dek. Ini lumiu ni tak mah tahun dah ni, balu awal leh suruh ondi sahaya. No, tu cut tahun dah ni. Ondi itu si asa, tu lumiu kai sah lah bosin. No, ini lumiu sah. Ondi bar cile ya bar. Ondi kuku lain cebiro sah le ya bar. No, si di hinc cede terima bosin. No, elok si biar dia biar tenari. Jom ni lah, pilih dua jam. Di tanah si sura le, cuma lu cecah lu ya le. No, dah ya cuma ini niu de asa sah le pilih. Dah itu di tabulu. Elok nengah elok cini elok di lumiu cini pini ni. No, cuma lu dolar siya, datang ti. Pidua matau kanai mau. Aku dolar kat caw tahun di tet tua bi, no? Caw tahun di tet tua bi. Nauta kuna tahun si tahun. Di lau mabe dua jeda ni mab pide, pono. Papi lole sura dolar di poma tani le poma miumau bi ne. Mama kane poma miu ne poma miu ne tani lah pide dolar ha.
Di kuno ram cetam lau ni yedan ni yedan ni me cetam lau ni yedan ni yedan ni leh me. Tapi me ngarau teror awam jaro, no ngarau teror awam jaro. Ni thah elum lu ni thah mu kiri. Kalau pido le ni ni di sini mah tau kan ane mulu le, no kuna biar le cuma lu di sah onzi le, no di sah onzi le. Wei sah le kah jalo sih, cuma lu pido ni ni di sini senar mulu le. Si masih lo usu biro. Aku asal orang sini leh, tapi macam orang lain macam, ajar ni, pakai lu, pior ni, mana cuma lain mama leh, tu ya pakai. Dah hau di pihak ni, hau di pihak ni, pido ada ni dah di lu macam, paham sopir ni, paham sopir ni macam, no, wah sini leh pihak ni, emel sini leh pihak ni, ngah sini leh pihak ni, paham sopir ni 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 dah, no, oh, ngabeu, cuma leka, no, di lu mula leh pido lu dua leh, tu ya tua bau, tu pasang ya buat, lu syalah ni ni, lu la ni ni, segera dia utar dia la ni, pido. Semua kau jadi siwai demaria, di cima di lumiu pun ni lah. Jadi ni le siwai demari, jangan saya kau ni siwai demari sih. No, kalau video ni, atau tadi tapi ni saya me jadi lumiu pun baik. No, kalau oh, alam kau saja lah. No, cuma dah dia bau biasa ni le so ni. Nasi siwai demaria, aku cakap ni di cima mili webu, si mian baby webu, hala. Ini webu, semua mian baby webu, aku cakap ni, tarik aku hau jitin biro, mian lain jawab ni lu, cuma ni tau, tiri baby pihai, jadi macam ni. Alam memang lah, di ni kalau cina, nengai mesir dia orang cina, sekarang pihai, tuan ni biro, cina mewah. Enak kan? Kau jauh le, aku di awalin tu biro, mian lain lu lo di lo, kalah halap pihai tuan le, kisah mew. Jatuh mana? Tengah adi, jatuh pun kamu pelan naik mana? Cenang anak lelaki itu rasa boleh jawab. Adi ya inspiration, naga cenang di break brainwash oleh si zengan itu terus dengan buih cemnya tu si cemono. Adi mah setas ni meyari ne, meja ne megon lidi ye. Emas sama itu dalam domi mi wimpan atau esok ni si sama. Ipiyo tu ada interview le oleh cipi. Lomeng ni ada orang laukat tega. Ada oleh inspiration jani dana. Cina le dihalau, eh nak kupau milo, tungtak cina ne, cina di video final lewat cincir pare, okay, salah ya. Pertama cina ni cina ni kasih pion macam ini, kalian tu cina tepi orang macam mana lupa, dua tiu, nengah jayu bunji, wangi, pok, no, mian lain ni latri. Hari cima, amian muzik apa le? Tiba kah cina lupa kah, media lupa kah ne, cina lupa kupau le. Hubungan bomba ni, tu tungsan lumia ada kau ni ada demi biar ni. Adi terus biar ni, ni etah macam orang, tu apa biar? Terus hari ni nanti lumia, macam orang siapa ni tanah, kah cina cakup macam orang, kau kena search lebih macam orang nanti macam ni. Emang macam orang tiga, tiga cakup macam orang mian mana, macam orang itu boleh mian sini. Tiga biar ada siapa ni? Tiga orang cula sade, tu yang tiga biar jenis. Sekarang, menurut siapa, ngaruh tu, tujuh senyum supaya pion ini, hari tu, siapa iba, tiada pungsan pun pion apa, no, arah itu terus terbawa macam cawu suruh cawu pion, cawu ngaruh tu pion apa, nengah, hima nengah jadi unyi tanah policy dia sih dia, foreign policy dia, foreign strategy dia, tanah engan sekarang pion, account pun suruh sekarang pion cawu ni. Aido, adi hari itu, teh tu mido, cayung, teh pion ni dek. Oh, malau ni malau sa, kau ni ya, orang kau dah thale pada, tuah politik sura, pound ada dua orang pound. Dikehendak dia ubi ojek nara, siapa? Dia ubi si boy ika. Sehingga bukan lelup dah, pawan so, cina orang nengah mah, tau tunggu aja si boy longgah mah. Aiy, tau tunggu aja, tuah mampir si dia. Dia ubi si boy belum dek, si mati bu. Dia ubi si boy ni si tayar. Si boy ini, ini aja nengah ni udah kapi dah. Tapi yang ni pound ucapan awal ni nengah, tapi nengah macam siu, cari dah. Era gua jono, tetapi orang nasi kong pertama masih sini, lawak api mah. Jono tontam bi terlalu sini. Di media ni, di kau ni baca media jangan, tapi usah ni tu, tu ini biar lah. Hati awak macam muda, awak dia, ada ni tu lori biar le. Di tetapi nasi kong, tu dia apa yang masuk jamah kata ini. Jasa semua ada cuma ada yang jauh jauh wala. Dari itu pun jauh dah alam yang tidak kisah bahaya. Dah kau tiup kat tiri, tiup tiga kali sekaligus. Adi kah tabi lah jauh lah. Betul masuk apa ya? Tanah yang ada lah. Kamu yang ingin jangan lawi lah tuila.
အာဒီတိုက်ပွဲတွေတိုက်နေတာကိုကောင်းပါလေလို့တော့ဘာသူပြောမလဲဗျဒါကိုကျွန်တော်တို့လက်မခံဘူးဆိုတဲ့အကြောင်းတော့ကျွန်တော်ဆိုလည်းကျွန်တော်ဒီလိုပဲပြောပါမယ် because foreign strategy တွေ foreign policy တွေကကျွန်တော်ဒီတိုင်းပဲပြောပါမယ်အဲ့တော့ဒီကောင်လေးကမသိသူတို့အဖေနဲ့တရုတ်နဲ့အစ်စ်ပြောတာစကားလေးတောင်ပြောင်းပြောနေလူဆိုတာရက်တိချက်ခိုင်မှန်ရတယ်အဲ့ဒီကဘောမတွေကိုပြောမယ်မင်းတို့မြင်တဲ့ဟာကိုမင်းတို့ပြောရတဲ့ဒီမိုကရေစီမင်းတို့မှအခုထိမရသေးဘူးတိတ်အောက်တန်းချတယ်ထားလိုက်တော့အဲ့ဒီအနေထားမှာစစ်တပ်ကတကယ်တိုက်နေတဲ့လူတွေကိုယ်တိုင်ကယုံကြည်မှုလျော့လာတယ်အခုတရုတ်နဲ့တွေ့တဲ့မင်းအောင်နိုင်ကမသိရင်အာအစ်စ်ပြောတဲ့ပုံစံဒါပဲတကယ်တကယ်ကတိုက်နေတဲ့ဒီစစ်တပ်တွေဒီအစ်စ်ပိုချုပ်တွေကသူတို့တွေကြဆုံးနေကြတယ်ဒီတရုတ်ပါဝင်မှုမရှိဘူးတဲ့ပုံစံမျိုးနဲ့အပေါ်ကတော့လုံနေကြတယ်ဒီလိုမျိုးတွေတွေးဆုံပွဲစကားပြောလိုက်တဲ့အချိန်မှာအဆင်ပြေသွားပြီမယ်သူတို့မှအဆင်မပြေတာပြန်မရတော့တဲ့အသက်တွေနောက်တစ်ခုထပ်ပြောမယ်မင်းတို့တခုဘာနဲ့ရှိတယ်ဘာဖြစ်လဲမင်းတို့ဂျင်းထဲနေတာဟိုဘက်ကတည်င်းဌာနတွေအာဘာဖြစ်လဲသူတို့ရဲ့ဟိုကြဆုံးမှုတွေကတအားများပါတယ်အာအမဒီကအရင်ကြဆုံးတော့ရွာတွေမှာအတုပတ်ကိုမီးသဂျုံနေရတာမင်းတို့ပြောတာလေဘာဖြစ်လဲအများကြီးဆိုတာမင်းတို့အလောင်းနေကွာမင်းတို့အလောင်းနေကိုမင်းတို့လက်မကောက်လို့အဲ့ဒီကောင်တွေကမီးသဂျိုပေးနေတာအဲ့ဒါကိုကြာတော့မင်းတို့မပြောဘူးမင်းတို့ဗျောင်ကြီးညင်းနေကြလို့လေဒါတက်တက်ပြောပြတာโอเคထားပါတော့အဲ့ခါကျတော့တကယ်တိုက်နေရတဲ့လူတွေကမယုံကြည်တော့ငါတို့ကတော့ဘလောက်တိုက်တိုက်အပေါ်ကလူတွေကဟုတ်နေပြီတော့ဆိုတဲ့နေရာမျိုးမှာတွေ့ပြီးရင်တို့ကချစ်ပြေလေပါအောင်ငါတို့ကျတော့အသက်တွေပေးနေရတယ်ဒီအောင်ကတက်မတော်သားတွေကမယုံကြည်တော့အဲ့လိုပဲတမရတော်သားတွေမဟုတ်တော့အခုတမရတော်သားတွေကိုဟောအခုလက်ရှိမှာအဲ့ဒီစစ်ပွဲတွေဥဆောင်နေရတဲ့အရာရှိစစ်တီတွေအခုတိုင်းမှုတွေထိပေါ့နော်ဘယ်သူမှမယုံကြတော့မယုံလဲအခုနောက်ပိုင်းဆိုတော့တွေ့ပါပါကြည်ကြဲလောင်လောင်မြင်ရမှာပါမယုံလဲမယုံကြည်တော့လားအဓိကယမခကြတဲ့အချိန်ဒီမှာပို့ပြီးဆိုရတယ်ယမခလိုနာမည်ရာဇဝင်ရှိတဲ့မြမတမိုင်းမှာရာဇဝင်ရှိတဲ့ဒီလိုမျိုးတိုင်းမျိုးကြားပါလေအဲ့ကကြတော့ကျွန်တော်တို့ဘက်က EO တွေ PDF တွေအယုံကြည်မှုမြင့်မားလာတယ်တိုက်ပွဲဘယ်တိုက်ပွဲတိုက်နိုင်မယ်ဆိုတော့စိတ်ထမြင့်တယ်မှုရှိသွားတယ်လို့သူတို့ဘက်ကလည်းဖတ်ဖြုတ်ပါတယ်အခုရှိနေတဲ့စစ်သားတွေအယုံပြေသွားပြီငါတို့ဘလောက်တိုက်ဒီလိုတိုက်မျိုးတော့ကြာတာဘာသူမဆိုပဲငါတို့တိုက်လည်းနိုင်မှာမဟုတ်ဆိုတော့အခုလက်ရှိရှိနေကြပြီလက်ရှိအတွေးတွေတွေးနေကြပြီနောက်တစ်ခုတိုက်မှုပူချုပ်ဆိုတဲ့မင်းအောင်နိုင်ရဲ့ဟာရီအရာအလုံးကကွယ်ပြီးနေတော့ဟိုလက်ထဆော်မဲလုံးရွရွချွချုံနဲ့တိုက်ခိုက်ရင်လည်းဖမ်းကန်ထီပါတယ်မဟုတ်ပါဘူးတိုင်းမူဒီရမကတိုင်းမူဘုံချုပ်စိုးတင်ကအင်းကြီးဖြူဝတ်ပြီးတော့ကိုသူကိုယ်တိုင်ကချင်းချင်းနဲ့နဲ့နဲ့အဖမ်းခတ်လိုက်တာပါသူတို့တွေအဲ့ဒီစီးရုံမှာထားခဲ့တယ်သူတို့အဲ့ဒီမှာစီးရုံမှာထားပြီး PDF တွေဝင်သတ်လိုက်တယ်ဆိုတော့ရုပ်ရှင်ကိုပြချင်တော့အဲ့တိုင်းထားခဲ့တယ်အဲ့ဒီမှာတိုင်းမူဘုံချုပ်စိုးတင်ကဘလုံးပဲဖြစ်ဖြစ်လေသူအနောက်ကိုလှည့်ကြည့်လိုက်ရင်ဒီတက်ရမိသားစုတွေကိုသူကြည့်တော့အဖြစ်သူအဖန်ခံခဲ့တယ်အလံဖြူပြခဲ့တယ်အဲ့ဒီမှာတစ်ချက်ဆိုတာကျွန်တော်တခုပြောပြမယ်ကျွန်တော်တို့ဘယ်နိုင်ငံမဆိုအမေရိကန်လိုနိုင်ငံမျိုးရောကျွန်တော်တို့ရဲ့လက်ရှိအိမ်ဒီနာချင်းမှာစစ်မျက်နှာဖြစ်ပွားနေတဲ့နေရာမှာဘယ်တော့မှသူတို့မိသားစုကိုမထောက်ဘူးညကျွန်တော်တို့အိမ်ဒီနာချင်းနိုင်ငံတွေရောဒီနေရာမှာစစ်ဖြစ်လာပြီလားပထမဦးဆုံးစဉ်းစားတာအဲ့တက်မိသားစုတွေပဲတတို့ကိုဘေးလွတ်ရအရင်ပို့တယ်အဲ့ဒီ planning ကိုတမင်တက်တက်ကိုဆွဲရတယ်အမေရိကန်နိုင်ငံမျိုးမှာဆိုရင်အဲ့ဒီမိသားစုကမွေးထားတဲ့ခွေးတွေကြောင့်လည်းဒီအနေရခင်မို့တော့ planning ဆွဲရတယ်ဆီယမကြီးဒေါက်တာဒေါမီမီဝင်းဘတ်ရဲ့ inspiration ကိုယူပြီးပြောရအောင်ခင်ဗျားတို့တနတ်ထောင်ကြည့်လို့ရခွေးတွေကြောင့်လည်းဒီသူတို့မွေးထားတဲ့ခွေးတွေကြောင့်ဒီအနေရမရှိဘဲနဲ့ဒီဇုံတွေကထုတ်သွားရမယ်အခုမြန်မာစစ်တပ်ဘယ်နေအောင်စစ်တပ်တိုက်ခမိသားစုနဲ့တူထားရတယ်ဘာသူမဆိုဘဲကျွန်တော်ဘလောက်ပဲတိုက်ပြီးတော့ကျွန်တော်ဘလောက်ပဲအာတတ်မတော်တွက်ဆိုအသက်ပဲပြီးကျွန်တော်မိသားစုတွက်တော့ကျွန်တော်မလုံနိုင်ဘူးကျွန်တော်မိသားစုထိခိုက်အောင်ကျွန်တော်တားသမီးထိခိုက်အလုံးမျိုးမလုပ်ဘူးအလင်းဝင်ပါပဲအဖန့်ခံပါပဲအညံ့ခံပါပဲမိသားစုလေမိသားစုတော့ဘာသူအထိခိုက်ခံမှာလဲဘလောက်ကြီးညက်ပတ်လဲကြီးကြီးလေညာသူတို့ရဲ့တွေးခေါ်မှုမှာအဲ့ဒီမိသားစုရှိနေသူဒီကောင်းနေရဒီနေရာနေမထွက်ပြေးဘူးလေဘလောက်ညံ့ဖင်းတဲ့တွေးခေါ်တကယ်တကယ်ကြတော့ဗျကျွံဝဲရအစ်စ်ပါကြတာအဲ့စစ်တမ်းမိသားစုတွေကပတ်စံလဲရတာမဟုတ်ဘာဖြစ်လဲစကားပြောလိုက်တာအဲ့ဒီစစ်တမ်းမိမတွေကစတနက်ကင်ပြီးတိုက်ရမယ်ကျွံဝဲရအစ်စ်ပါကြတာဘာတိုက်စရာလိုလို့လဲဗျအဲ့ဒါကိုဘူးမသိဘာမသိဟိုကောင်တွေကမြောက်ပေးတယ်
အဲ့ဒါကိုအဟုတ်ကြီးထင်ကြတယ်တကယ်တကယ်အပြစ်မှာဘယ်သူမှမလုပ်ဘူးကြအားလုံးကအညံ့ခံကြတယ်အခုဆိုရင်ဘယ်တော့တိတမျောဖို့ကောင်းလဲဆိုရင်ကျွန်တော်တို့ဒီဤလာရှိဝတ်ဒီရမခအခုပြန်သွားတယ်9000ပေးပြီးတော့မင်းတို့နဲ့မဆိုင်မင်းတို့အိမ်ပြန်မှာဆိုစစ်တပ်တွေပြန်မရေကြောက်တို့ပစ္စည်းတော်တို့မသိရင်တို့နီးဆက်ရတို့ရဲ့ဆွေမျိုးသားချင်းတွေမှာအခုတောင်းနေတင်နေကြတယ်ဘယ်လောက်ဆိုးတယ်ဒီလိုမျိုးကိုယ့်ကိုမကြည့်တဲ့စစ်တပ်တွေကိုမိသားစုကိုအသက်ပေးနေတာကွာအဲ့လိုအသက်ပေးနေတာတော့ကိုမိသားစုကိုမကြည့်နိုင်တဲ့စစ်တပ်မင်းတို့ကဘာကြောင့်အသက်ပေးနေတာငါစဉ်းစားလို့မတတ်ဘူးအဲ့တော့အဲ့စစ်သားတွေကထမင်းစားပဲကြည့်တာပါတို့အခုတွေးခေါ်လာပြီအဲ့တော့ကျွန်တော်မြင်ပါတယ်မင်းအောင်လာရအခုဘယ်သူမှမယုံတော့ပါသူနီးစားပေါင်ဝချင်းဒီဘိုးချုပ်ဘုံမှုတွေအစားဘယ်သူမှမယုံတော့စဉ်းစားကြည့်တယ်ဗျစစ်ဝတ်ဆောင်ကိုပြီးတော့မင်းတို့ကွာစစ်သားဆိုထားလိုက်ပါတော့မင်းတို့စစ်သားသွားလုပ်လို့ဟာစစ်သားစစ်ဝတ်ဆောင်ဒီအရာရှိမဟုတ်တဲ့ကောင်ကသွားရင်တော့ထားလိုက်တော့မင်းတို့အရာရှိတောင်မှစစ်ဝတ်ဆောင်ကိုပြီးတော့မင်းတို့မြို့တွေကိုသွားရင်လားတယောက်တည်းအေးအဲ့ဒါပဲအဲ့တော့ကျွန်တော်အမြင်ပြောရရင်နော်နောက်ထပ်တက်တွင်ပုံကမှုဖြစ်နိုင်လားလုံးဝဖြစ်နိုင်ပါတယ်လို့ကျွန်တော်ပြောခြင်းနဲ့အဲ့ဒါလို့ပဲလက်ရှိရှိနေတဲ့စစ်တပ်ကအရာရှိတွေခမားတို့တွေလည်းနားလည်သိပြီခမားတို့မိသားစုတွေကသာစတိခံပြီးကျွံရအစ်စ်ပါနေကြတဲ့ချိန်မှာခမားတို့ဘာကြောင့်အလင်းမွင်နေလဲဘာကြောင့်ဒီကောင်ကိုတက်တွေပုံကံမှုလုပ်ပြီးဒီကောင်ကိုဖမ်းပြီးပြည်သူလူထုစီမပေးသင့်နိုင်သေးတာလေဒီကောင်ကိုဖမ်းမှာပြည်သူလူထုစီအပ်ပါတက်တွေပုံကံမှုမှန်ကန်တဲ့တက်တွေပုံကံမှုလုပ်ကြပါလို့ပြောရင်းနဲ့ပဲဟုတ်ကဲ့ကျွန်တော်ကတော့တက်တွေပုံကံမှုတော့ထပ်ဖြစ်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့ဇော်ဘိုးဟင်းပြောရတဲ့ဇာတ်လေးကိုပြောပြအောင်မယ်နော်ဇော်ဘုန်းကြီးကဘာပြောလဲဆိုတော့အုတ်ချုပ်ရေးဘက်မှလည်းညံ့ဖြင်းတယ်လို့တဲ့စီးပွားရေးဘက်မှလည်းညံ့ဖြင်းတယ်တဲ့နော်နောက်ပြီးတော့ငွေရေးကြီးရေးဖောက်ပွားမှုပုံမှလည်းညံ့ဖြင်းတယ်တဲ့အခုဆိုလို့ရှိရင်မအားလာကစီတင်သွင်းဖို့အတွက်အမေရိကန်ဒေါ်လာနော်ဈေးကမနှောမနဲတက်နေတဲ့အတွက်အခုစီဆိုင်နေမှာဆိုစီဒီပြက်လက်နေပြီနော်အဲအဲ့ဒါကိုအခုဇော်ဘုန်းကြီးကဘာပြောလဲဆိုတော့ပြောင်းလဲခြင်းတန်ပါပြီတဲ့ဟမ်တိုင်းပြည်ချုပ်မွဲပြားမွေးပြမှာပဲဒီစကားထပြောတာငကိုလေးကစာတက်တင်တာကြာပြီကိုစပြီးတော့သိမ့်ပြီဆိုကြတဲ့ကကျမတို့ရဲ့ဗမာပြည်ကအနီရောင်အဆင့်ဖြစ်နေပါပြီလို့နိုင်ငံအသီးသီးကဖလက်ပြခဲ့စဉ်ကာလကဟာအဘမန်းနဲ့အမလေးအဘမအဘဖြစ်နေတာဇော်ဘုန်းရင်ခမရဗဇက်ကလေပစိုးဝိတ္တာဟုတ်ကောဟုတ်ရဲ့လားထမိန်ဝိထားတဲ့မိန်းမလောက်တော့မှခမရမပြတ်သားအောင်တော့မအေးလို့